That's the position of the switch. That's normal position. Yeah. Yeah. ဒါခလုတ်တွေကပြောင်းရွှေ့ကြတော့ဒီကောင်တွေကအလန်းတွေမြည်လာတယ်မြည်လာပြီးတော့ခလုတ်တွေပြန်တက်လိုက်တော့မှဟောထည့် Okay, okay. ဒါ sweet possession run ရှိတော့ possession မကြတဲ့ဟာမျိုးအခုဒီလိုမျိုးဟိုချလိုက်ပြီးတော့ဒါ possession မကြဘူးအဲ့ဆိုရင်ဒါမီးလင်းနေ အဲ့မဲ့သူနဲ့ indicator တွေချောင်းလင်းနေရှိတယ် If there is a warning, switch warning light, when the switch is paddle, there is not in position. So we are done here. နောက်တစ်ခါငါချက်ကြည့်position မှန်မလား ဟုတ်တယ် normal position မှန်လားနေလာချစ်ဟိုတက်ပုံရတယ် ဘက်ကောင်ကြီးကအလင်းလဲဟိုလေးလင်းရမှာနော် မီးလင်း အေးမင်းလေးရ Try it with lighter.